တိုင်ပေါင်း2000ကျော်တန်တဲ့အိတ်ဝင်နိုင်လောက်တဲ့အထိ smile လို့ချမ်းသာရတဲ့နောက်ွယ်ကအကြောင်းရင်းများပရိသတ်ကြီးတို့ smile ကတော့ကြည်ကြည်တဲ့ချမ်းသာတဲ့သတိမှကြည်အဖြစ်အများရဲ့အားကျခြင်းကိုခံနေရတဲ့မိမိတယောက်ဖြစ်ပါတယ်။တစ်ချိန်လုံးကမပြည့်စုံတဲ့ဘဝကိုဖြတ်တန်းခဲ့ရပြီးမယ်။ခင်မွေးဖြစ်သူနဲ့အတူတူတက်ညီလက်ညီကြိုးစားမှုကြောင့်အခုချိန်မှဆိုရင်တော့မရင်မတက်နိုင်လောက်အောင်ကိုချမ်းသာကြိုးဝနေတာပါရှင်။ပြီးခဲ့တဲ့ဇွန်လ22ရက်နေ့မှာလဲ smile ကခင်မွေးဖြစ်သူစီကနေပြီးတော့လူတိုင်းမရနိုင်တဲ့ surprise တစ်ခုကိုလက်ခံရရှိလိုက်ပြန်ပါတယ်။ဇွန်လ22ရက်နေ့က smile ရဲ့မွေးနေ့ဖြစ်တာကြောင့်ခင်မွေးဖြစ်သူကကောင်းရင်ပေါ်မှာ smile အတွက် drone တယောက်ပြတစ်ခုကိုဖန်တီးပေးခဲ့ပါတယ်။ drone တယောက်ပြကိုမိနစ်တော်ကြာတဲ့အထိဒေါ်လာချင်းအကုန်ကျခံပြီးတော့ကောင်းရင်ပေါ်မှာ smile အတွက်အလှပေးခဲ့တာပါရှင်။ဒါပြင်ကိုပြေမောင်က smile အတွက်သိန်းပေါင်း2000ကျော်တန်တဲ့အကြီးကိုပါမွေးနေ့လက်ဆောင်အနေနဲ့ surprise တိုက်ခဲ့သေးတာဖြစ်ပါတယ်။ကိုပြမောင်ပေးခဲ့တဲ့အိတ်ကသိန်းပေါင်း 8,100 ကျော်တန်နဲ့ Hermes Bogen ကထုတ်တဲ့ Limited Edition အိတ်ဖြစ်ပါတယ်။အကန့်အသတ်နဲ့ပဲထုတ်ထားတဲ့အိတ်ဖြစ်တယ်လို့အဲ့ဒီအိတ်ကိုဝယ်ယူဖို့အတွက်ဆိုရင်တော့အိတ်တိတန်ဝယ်ယူလို့မရပါဘူးရှင်။ Hermes Brand ကထုတ်လုပ်တဲ့ဖက်နဲ့အင်ဂျင်နဲ့တခြားပစ္စည်းတွေကိုတန်ဖိုးတူသိန်းပေါင်း 8,100 ကျော်ကိုဝယ်ယူပေးရတာဖြစ်ပါတယ်။ဒါကြောင့်မို့အိတ်ရဲ့တန်ဖိုးဟာသိန်းပေါင်း 16,000 ကျော် 2,000 နီးပါးဖြစ်သွားခဲ့ရတာဖြစ်ပါတယ်။သိန်းပေါင်း 16,000 ဆိုတဲ့ပမာဏကအခြေခံလူတန်းစားတွေအတွက်တော့မျိုးလုံးမျက်စံပြေးရလောက်အောင်ပမာဏပါပဲ။မိသားစုတစ်ခုလုံးကိုအခြေအနေပြောင်းလဲသွားနိုင်အောင်လုပ်ပေးနိုင်တဲ့ငွေပမာဏတစ်ခုဆိုလဲမမပါအောင်နော်။ဒါကြောင့်မို့ဒီလိုငွေပမာဏတစ်ခုကိုအီတလွန်အတွက်ငွေကုန်ခံလိုက်တဲ့ smile တို့ရဲ့ချမ်းသာကြွမှုအတိတ်နဲ့ကိုခံမှန်းကြည့်လို့ရနေပါပြီ။ smile နဲ့ကိုပြမောင်တို့ကအိမ်အောင်တဲ့ဘဝအစတုန်းကဆိုရင်အရင်ကခက်ခဲခဲ့ကြတာဖြစ်ပါတယ်။ကျုပ်တလုံးကိုတော့နှစ်အောင်တူဆိုင်ရတဲ့ဘဝကနေကိုပြမောင်ကတယ်လီကွန်ဆက်သွယ်ရေးလုပ်ငန်းတစ်ခုကိုစတင်တည်ထောင်ထားခဲ့ပါတယ်။ကိုပြမောင်ရဲ့ကြိုးစားမှုတွေကြောင့်ပဲတယ်လီကွန်လုပ်ငန်းကတဟုန်တိုးအောင်မြင်လာခဲ့ကနိုင်ငံတကာကတယ်လီကွန်နယ်ပယ်မှာနေရာရရှိလာခဲ့ပါတယ်။ဒါပြင်မြန်မာနိုင်ငံကနေနိုင်ငံတကာကိုဆက်သွယ်နိုင်တဲ့အွန်လိုင်းငွေပေးချေမှုလုပ်ငန်းကိုလည်းထပ်မံတိုးချဲ့နိုင်ခဲ့ပါတယ်။ဒါကြောင့်မို့မြန်မာနိုင်ငံကလူတွေအင်တာနက်ဆက်သွယ်ရေးလုပ်ငန်းကိုအသုံးပြုနေသမျှ smile တို့မိသားစုရဲ့ဝင်ငွေကလည်းစက္ကန့်အမျှကျိုးပွားလို့နေတာဖြစ်ပါတယ်။ရရှိတဲ့ငွေတွေကနေရုပ်ရှင်ထုတ်လုပ်ရေးဟိုတယ်လုပ်ငန်းခီးသောဝန်ဆောင်မှုရုပ်ရှင်နဲ့တခြားစီးပွားရေးလုပ်ငန်းများစွာကို smile empire နာမည်နဲ့တိုးချဲ့လုပ်ကိုင်နေတာပါ။ဒါကြောင့်မို့ smile တို့မိသားစုရဲ့စီးပွားရေးကအင်တာနက်သုံးစွဲမှုတွေမရက်သွားသေးတော့ထတ်တိုးနေမှာဖြစ်ပြီးတော့သုံးလို့မကုန်တာကြောင့်ဖြုံးကျန်နိုင်ဖြုံးလို့ရတဲ့အနေအထားထိချမ်းသာနေတာဖြစ်ပါတယ်။ဒါကြောင့်မို့လဲအမေရိကန်နိုင်ငံမှာလူချမ်းသာတွေသာဝင်နိုင်တဲ့ဒေါ်လာ 16.8 တန်တန်တဲ့အင်းကြီးကိုဝယ်ယူနိုင်ခဲ့တာဖြစ်ပါတယ်။တချို့ကလည်း smile တို့မိသားစုကအမေရိကန်နိုင်ငံမှာလူချမ်းသာစင်ဝင်သွားရတာကမှောင်ကိုလုပ်ငန်းတွေကြောင့်ဖြစ်တဲ့ဆိုပြီးနာမည်ဖြတ်တာတွေလည်းရှိနေတာဖြစ်ပါတယ်ရှင်။ကဲပရိသတ်ကြီးတို့ရော smile တို့ချမ်းသာကြွမှုအပေါ်အမြင်လေးကိုကွန်မန့်မှာပြောသွားပေးခဲ့ကြပါအောင်ရှင်။